လာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့နိုဝင်ဘာလ12ရက်နေ့အတန်ရွက်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့တီဘောကြောင့်မဲအကြားမှာရှိတဲ့နန်းစိတ်တရားကိုတန်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကဒီကနေ့မှပဲမိုင်းခွဲဖျက်ဆီးနိုင်ခဲ့ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လောက်ကင်မျိုးကနေထွက်ခွာလာတဲ့စစ်ဘေးရှောင်ပြည်သူ10နဲ့ချီပြီးတေဆုံးခဲ့ရပါတယ်။သတင်းလွှာတွေထဲမှာတော့ Grenadier မှာမနေ့ကဆင်နွှဲခဲ့တဲ့7/7စစ်စင်ရေးမှာ Grenadier တော်လိုင်းရေးတပ်ဖွဲ့တွေကဘာတွေစွန့်ဆောင်နိုင်ခဲ့ပါသလဲဆိုတာနဲ့ရှမ်းမြောက်မှာဖြစ်ပွားလာတဲ့တိုက်ပွဲတွေဟာဘယ်သူကြောင့်ဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောဆိုလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်ကြောင်မဲနောင်ချုပ်ဒီဘောမြို့နယ်တွေမှာစစ်ကောင်စီတပ်တွေကိုတောင်းပလောင်မျိုးသားလူမျိုးရေးတပ်မတော် TNL တွေကတစ်တုံညာနှစ်ခွန်စစ်စင်ရဲအနေနဲ့နှင်းစင်ထိုးစစ်စင်တိုက်ခိုက်နေပါတယ်။နိုဝင်ဘာလ12ရက်ဒီနေ့မနက်4နာရီခွဲမှာမန္တလေးလာရှိုးမှုဆဲပြီးတောင်စုလမ်းမပေါ်မှာရှိတဲ့ကြောင်မဲနဲ့ဒီဘောကြားနမ်စင်ခေါ်ကျင်တီချောင်းကူတရာကြီးကိုဘုံခွဲတိုက်ခိုက်ခဲ့ပြီးအဲ့မှာရှိတဲ့စစ်ကောင်စီတပ်စခန်းကိုလည်းမီးရှို့ဖျက်ဆီးလိုက်ပါတယ်။ TNN တပ်ကဘုံခွဲဖျက်ဆီးခဲ့တဲ့ကျင်တီတရာမှာအလုံးစုံပျက်စီးသွားတာမဟုတ်ပေမဲ့လက်ရှိမှာတော့ကားနဲ့ကုန်တင်ကားတွေတွာလာလို့မရတော့ဘူးလို့ပေါ်ကျဒေတာခန်တို့ကရှမ်းတန်တော်ဆင့်ကိုပြောပါတယ်။လက်ရှိမှာကြောက်မဲအခြေဆိုင်စစ်ကောင်စီတပ်ခမာယာ9တုံညာ10 9တုံညာနှစ်တပ်တို့ကဒီဘောမြို့နဲ့ကြောက်မဲမြို့အကြားမှာရှိပေါ်ကျူချင်းဒီနောင်အောင်ချောင်းချောက်လွယ်ခေါ်နဲ့နားခေါ်ကြီးရတွေဘက်ကိုလက်နဲ့ကြီးတွေနဲ့ပြစ်ခတ်နေတယ်လို့ပေါ်ကျူဒေတာခန်ကပြောပါတယ်။တပင်းနောင်ချုံမြို့ဘက်မှာလည်းပြင်ဦးလွင်ကနေအင်အားဖြည့်လာတဲ့စစ်ကောင်စီက40နဲ့တန်ချက်ကက4စီးပါရင်တန်းကို TNL နဲ့မန်လေး PDF ပူးပေါင်းတပ်ဖွဲ့က OMD လမ်းခွဲဒေတာဘက်မှာဖျက်တောက်တိုက်ခိုက်နေပါတယ်။နဖက်ထီတွေ့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ကလည်းနဲ့ကြီးတွေလေချောင်းပစ်ကူတွေလှုပ်နေပြီး OMD လမ်းခွဲရေမောင်းတန်းရှင်ညောင်ပင်30နဲ့ဆမ်ဆိုင်ကြီးရွာအုပ်စုနဲ့ကျေးလက်ပြည်သူအိုးအိမ်ထိခိုက်ပျက်စီးမှုအများအပြားရှိနေပြီးစစ်ပေးဆောင်ဦးရေ2000ကျော်ကကျေးရွာဘုံကြီးချောင်းတွေမှာထွက်ပြေးသိမ်းရှောင်နေကြပါတယ်တီချာတီပြုချက်မရသေးတဲ့တဲ့အရာလူထုထိခိုက်သေးဆုံးမှုတွေလည်းအများကြီးရှိနေတယ်လို့တိရှိရပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်လောက်ကင်မျိုးကနေတခြားဒေသကိုတိမ်းရှောင်နေပြည်သူ10နဲ့ချီပြီးတိမ်းဆုံးခဲ့တယ်လို့ကိုကန်တက်မတော် MNDAA ရဲ့ပြောရေးဆိုခွင့်ရှိသူလီကြာဝင်းကပြည်ချင်းသာတဲ့ချာနယ်ကိုပြောပါတယ်မနေ့ကအောက်တိုဘာလ17ရက်နေ့ည8နာရီအချိန်လောက်ကလောက်ကင်ချင်းရွှေဟော်လန်လောက်ကင်ဘက်အချမ်းမှာပိတ်မိနေတဲ့စစ်ဘေးရှောင်တွေကိုစစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ဒါပေမဲ့ထိခိုက်ဒဏ်ရာရရှိတဲ့သူစည်ရင်းကိုတော့အတိအကျမသိရသေးပါဘူး။စစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်တဲ့နေရာမှာ MNDAA နဲ့စစ်တပ်တို့တိုက်ပွဲဖြစ်ပွားနေတဲ့ရွာနဲ့လည်းအလံဝေးတယ်လို့ဆိုပါတယ်။မနေ့ကနေ့လယ်ပိုင်းမှာတော့လောက်ကင်မြို့မှာရှိတဲ့စစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်လောက်ကင်မြို့ကထွက်လာတဲ့ပြည်သူ6ယောက်သေဆုံးခဲ့သေးတယ်လို့လည်းဒေသတွင်းသတင်းဌာနတစ်ခုဖြစ်တဲ့ရွှေဖီမြေကရေးသားထားပါတယ်။အခုချိန်မှာတော့လောက်ကင်နဲ့ချင်းရွှေဟော်ကြားမှာလူထောင်ချီပိတ်မိနေပြီးအခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရပါတယ်။ MNDAA ကတော့လောက်ကင်ကနဲ့ချင်းရွှေဟော်ဘက်ကိုလာတဲ့စစ်ဘေးရှောင်တွေကိုစီစစ်လက်ခံပြီးဝါဒေတာဘက်ကနဲ့တခြားဒေတာတွေကိုတွားနိုင်အောင်စီစဉ်ပေးနေတယ်လို့ဆိုကြပါတယ်။ဂရနီဘီတော်လိုင်းရဲ့တပ်ပေါင်းစုတွေပေါ်ဆောင်ခဲ့တဲ့မနေ့ကတိလေးလုံးစစ်စင်ရေးမှာရှမ်းဂရနီနယ်ဆက်မိုးပြဲမြို့ပေါ်မှာလည်းတိုက်ပွဲပြင်းထန်ခဲ့ပြီးအရက်သားလေးဦးတေဆုံးခဲ့တယ်လို့ကုညီကဲဆယ်ရေးပြုလုပ်နေသူတွေကပြောပါတယ်လက်နဲ့ကြီးကြီးကြားရပေါက်ကွဲမှုတွေကြောင့်ခုနှစ်နှစ်သားအရွယ်ကလေးငယ်တဦးအပါဝင်အမျိုးသား2ဦးအမျိုးသမီး2ဦးစုစုပေါင်း4ဦးတေဆုံးခဲ့ပြီး10ဦးတာယာရရှိခဲ့တယ်လို့ဆိုပါတယ်လက်နဲ့ကြီးကြောင့်အမျိုးသမီး5ဦးအမျိုးသား5ဦးတာယာရရှိပြီးစိုးရိမ်ရလူနာတအူရှိတယ်လို့ဆိုပါတယ်မိုးပြဲတိုက်ပွဲပြင်းထန်ခဲ့ပြီးတရက်ခံပြည်သူတွေလည်းပိတ်မိနေတဲ့အပြင်ဒီကနေ့နိုဝင်ဘာ12ရက်နေ့မနေ့ပိုင်းမှာလည်းမိုးပြဲမြို့ပေါ်ကိုလက်နက်ကြီးပစ်ခတ်နေဆဲဖြစ်ပြီးတရက်ခံတွေပိတ်မိနေတယ်လို့အရေးပေါ်အခြေအနေဖြစ်နေဆဲလို့တရက်ခံတွေကပြောပါတယ်ဒီကနေ့မနေ့ခင်းမာတင်ဈေးဝယ်ထွက်နေတဲ့ပြည်သူတအူကိုစစ်ကောင်စီကတနက်နေ့ပစ်ခတ်ခဲ့တာကြောင့်ဈေးယုံပိုခဲရတယ်လို့လည်းကုညီကဲဆယ်ရေးပြုနေသူတွေကပြောပါတယ်
มันเรื่องงานมูเบียมีบทได้เปลี่ยนทันในวิสิกังสิตกะลีเนี่ยชาวเจนไต่ไต่ลายอย่างบงเจเข้าไปเลยก็ยิ่งเป็นเนี่ยก็เกรงใจซึ่งสิ่งยิ่งกูเกี่ยมุทานาเชียวสักการะอเมซันเน่ไลน์ว่าเสด็จสิ่งยิ่งกินยาริกูที่ทางการก็เห็นผู้บังจับพลอยริกาโดนเนี่ยบงเจจะใครไล่ไป ก็เกรงใจสักการศิษย์ข้าราชการคนไลน์ว่าเนี่ยสักการศิษย์เนี่ยมีเอาแต่ดูกูคือเอ็นยูเนี่ยก็เคยเห็นแต่ด้วยกันมันเนี่ยผู้บังใจใครก็จะรับเชื่อไปเลยไอ้เรื่องมีใจใครขยันเรียนเอาสักการศิษย์จะสักการต้องคู่กันไลน์ว่าเสด็จสักการศิษย์เนี่ยมีเอาโกงข้าราชการนี่ต้องติดแต่ด้วยกันอาชาลันเบะยังรีแลงห้องเบะเนี่ยที่ได้มาชี้เลยอยู่หลายอยู่หลายกู ย่าเสนาอิทธิและแน่จีรุ่ยเนี่ยพิฆาตเขี้ยบารีที่ด้านการลุทุเรกาโรย่าลงเบาที่นี่มันเนี่ยอิทธิกระดูกเจนุ่ยเทม้าปงโคนิจาริลูกีไอซีกีอินเดรนซิงอุปยบารีและตลอดมาโรกีอินปีเนี่ยพาปงก็เกรย่าวรีตันดาวใจเสียจีมิวเนงามิวเนรูมาใจเวอร์รีนิสิมเชปวานิบีสิกังสีเอเกนเท่าเลียนเวทรงหน่วยเลยในร้านเปลี่ยนตันบีเท่าแล้วนี่เลยเอเปียมันจะขนาดปงเจลิชีเดลุสุจาบารี แต่นี่ได้มาอนาติงกันแล้วด้วยเนี่ยการดีบข้าด้วยเนี่ยดูนับเพื่อด้วยเรื่องเสียงตัวข้าเดงาตองาทองที่ถ้าตัวละเรือตู้ดีดนะเอาเพื่อจะคบพี่เดฟอีไฟต์นี่ได้ยีการนวลบัสเดียนี่มาทบยามาเลยเอฟอีไฟต์นี่ได้ยีเสียงคันสายยาแต่นี่ได้มาเสียงบิดูเลต้องาทองจอชินี่มีออกตัวละด้วยเสียงตัวข้าเดงาตองาทองที่สิลาราลุติอาบาร์เอ สิบปีช่างไปดูเรื่องลูดาเช่นสานามุสัญญากุญยาชิมุเนปาลาตโลสิกังสีฮันดามุเรจังกุญยาชิเยปโมแค่เคลาเรลุเลสิงคังสามาพบยาบาร์เลทว่าเอเชียตอนนี้ได้ยินเนปลอมยูเนตุเป็มมาสิกังสีเป็กกาสันยิ่งขานเสวัตยุคนิกันตาทาราจังสิบปีช่างเรื่องสานายิ่งขากุญยิปโมลุอาเลชินีเนลุสุบาร์เลออกตัวบาลาดวินเดนินได้ยินมาในอังกฤษเลลุมิชอบเชื่อสิขังในยาบีอักุลุมิช ชอบเชื่อสิขันยามูฮะแต่นี่ได้ยินแต่ด้วยปีกเรตตงลาด้วยมีอาสมมานาพิบาร์เลยพันสิขันยามูนี่เนี่ยสิกังสีจะมีมีพิบพันสิมูเรจังไอ้ยาตาเนี่ยต้องเสถียรเนี่ยพันสิขันยาบีเตะคุณเสกโกอุปยันดูลาบีเมโกอุมาตักขันยาลาพิบาร์เลย นั่นเองแกยังรักเราพี่นายรีดิโอเนี่ยนี่เองที่เรื่องซีซีเมพเชื่อไปดีซีซีงูร้อนนี่เองยิ่งมาสนุกจริงอยากคุณนายสังอาเมริกันเองคุณนายควรที่สังอาเมริกาจะทุ่งเรื่องตัวมาเชื่อไปดีผู้สับปีรอดเรียนวารีกูเต็นสับปีตัวมาบ้างกรีนีบีมากรีนีโตลันยี่จะปังสุริกันเอง สัตย์สัตย์สิ่งยี่กูมันนี่อาสาวยาเคบีสิ่งของสิ่งที่สังข์ชักคู่กูจะยัดเทมาเต็มไปในเก็บไว้อาทิตย์สิ่งกูรอขณะเราดีทางงานมอลิมยากาสุซีทาวาร์เอมันนี่ก็สิ่งหนึ่งเกเรติลิลลูสิ่งนี้เป็นตัวกรีนีมิวดามยากาโกยจะแข่งดีเอฟทรีเนปยันใจจะวิชิตุตุกะกันเราดีทางกูคุลูพิจาทาวาร์เอว่าจันทร์รู้สึกขันคนกูเป็นที่นี่ในท่าเต็มไปแล้วก็เชื่อคุปเชื่อตัวบาบีวะนะ สำหรับเลเวลจันทร์รู้สิ่งนี้ก็สำหรับผู้ชิบาร์เองก็ต้องพบผู้ชิบาร์เองมอสมิวเน่แนะนำให้คุณโยมูเบียมิวเน่ไรก็มิวเน่จุงก้าสกังสิตาสแคนวิปเต้วารีสุปไลน์นัสแคนพยาพิวยาวไววารีโกคูเยโยชิเกซาร์เจียวาริกาสกังสิตาเยตัสแคนวิโกเตยูเกราพิบาร์เองสิ่งต่างๆในทุสิสิใจใครแคบีที่ด้วยใจป่วยหาไม่ได้กันไม่ได้งานไหนก็สาดเต็มพิบวากันเลย ใจเปิดด้วยในเพจเจ้าสมุทรชิเกเรโลสุบาร์เอจ้าเบียสิ่งต่อไปสนุกโก้พันสยามีดาเลชิเดโล KNDFออกกระทาคอมพิวเตอร์กันเราหรือแทงโก้ไม่ได้กันยามาพิจารทาวาร์เอสิ่งของสิ่งพักก็เจ้าสมุทรจันทร์รถที่จะมติเป็นแม่อันนี้ส่งยาโจเลเมลูยูซาร์เอจันทร์รถเต็นสยามีดาเลเนมิวส์ออกนี่ก็ยาโจชิเรตเจ้าพิบาร์เอ ก็ล่าตาริปองนั่นเองอารมณ์ปองสัตว์อู้จอบนั่นแต่จะสมุชิบาร์เลยใจเปิดด้วยสกังสีเลนเนอร์วิพเดเลนเนจีเลนเนเงตยาแค่เนตชาเลนเนจีเซนวิโกเล่เคเอ็นดีเอฟก้าเต็งสยามีบาร์เลยสกันเต็งใจเปิดด้วยมาส่วนเล่
စစ်ကောင်စီဘက်ကတိုက်လေရင်နှစည်းနဲ့အကြိမ်20နီးပါးပစ်ခတ်တာတွေရှိခဲ့ပြီးတိုက်ခိုက်ရေးတုံးရဟဲ့ရင်နဲ့လည်းနှစ်ကြိမ်လာရောက်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီရဲ့အမိမတီတိုက်လေရင်တစ်စည်းကို KAKNDF တပ်ရဲ့တီတို့ကနေငါးမမတနတ်နဲ့ပစ်ခတ်မှုကြောင့်လေရင်တောင်ပံနဲ့ကိုထယ်ပိုင်းထိမှန်ပြီးပြက်ကျခဲ့ပါတယ်မင်းကတိုက်ပွဲတွင်အယတာ၅ဦးထိခိုက်သေးဆုံးခဲ့ပါတယ်လက်နေကြီးကြောင့်တနစ်သားကလေးတဦးအမျိုးသားတဦးလေရီပြစ်ခတ်မှုကြောင့်ပြည်သူလူအုနဲ့လမ်းဘေးမှာလက်နေငယ်ပြစ်ခတ်ခံရသူတဦးတို့ဖြစ်တယ်လို့ဆိုပါတယ်။အဲဒီနေ့ကတိုက်ပွဲအတွင်းမှာမြို့တွေပိတ်မိနေတဲ့ပြည်သူတွေအနေနဲ့လည်းဘုံခုံကျင်းစားတဲ့လုံခြုံတဲ့နေရာတွေဖန်တီးပြီးနေကြဖို့နဲ့လုံခြုံတဲ့နေရာရွှေ့ပြောင်းဖို့အတွက်ပြင်ဆင်ကြဖို့သက်ဆိုင်ရာအစုအဖွဲ့အသီးသီးကထုတ်ပြန်အသိပေးထားပါတယ်။တစ်လေးလုံးစစ်စေးရေးကတော့မြို့သိမ်းတိုက်ပွဲဆင်နွှဲဖို့ဖြစ်တယ်လို့စစ်ရေးပုံမူပြေထန်ဖို့ရှိတယ်လို့ဆိုပါတယ်တရုတ်မြန်မာနယ်စပ်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာစေတဲ့အဓိကတရခံဟာစစ်ကောင်စီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်အသေးစိတ်ကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုဆော့ပွဲရစူးစီးထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့35ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလက်ရှိလာကအဖွဲ့မိတ်ကွန်ထဲမှာထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံတဝန်းလုံးတင်ရင်အချမ်းဖို့နဲ့တရုတ်မြန်မာနယ်စပ်စစ်ပွဲများရပ်တန့်နိုင်မှုစစ်ကောင်စီတာအဓိကဖြစ်ပါတယ်။တိုင်းဒေသပြည်သူတရလုံးတောင်းဆိုနေတဲ့စစ်တပ်နိုင်ငံကြီးမှာထွက်ရေးအာဏာရှင်စနစ်ဖျက်သိမ်းရေးနဲ့ဥက္ကဋ္ဌမကိုဖန်တီးခွဲရပြည်ဝရှိတဲ့ Federal Democracy စနစ်ကိုထူထောင်ဖို့အာဏာသိမ်းမဲအောင်လိုက်တဲ့စစ်လူစုအပေါင်းပါများကလက်ခံနေရင်းနဲ့ဖြစ်ပေါ်နေတဲ့ပဋိကေပကမြအမြန်ရတဲ့တော့နိုင်မှာပါလေလက်ရှိရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်ကတရုတ်မြန်မာနယ်စပ်တကြောမှာစစ်ကောင်စီတပ်နဲ့တိုင်းသာလက်နက်ကင်တော်လင်တပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်လက်ရှိဖြစ်ပွားနေတဲ့တရုတ်မြန်မာနယ်စပ်ကတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာတရုတ်နိုင်ငံဘက်ကိုခြောက်ယောက်ပောက်ကွဲမှုတွေရှိခဲ့တယ်လို့ NUG ယာယီသမ္မတကပြောပါတယ်စစ်ကောင်စီကလိုင်ဇာကိုဦးတည်ပြီးစစ်စင်တက်ခဲ့မှုမှာဒီဘက်ချန်ကိုစစ်ကောင်စီရဲ့လက်နက်ကြီးဒီကြောက်ပောက်ကွက်တာရှိလို့ဒီအရတာချုပ်တည်ဆုံးတာရှိရပါတယ်။အချမ်းဘက်စစ်ကောင်စီရဲ့ထူးစစ်တွေရတ္တမတော်တဲ့ပြည်ုံနိုင်ငံကြီးရဲ့နေဆက်လုံခြုံရေးကိုလည်းအားလျော့စေတာတွေ့ရမှာဖြစ်ပါတယ်။တရုတ်နယ်စပ်ကတိုက်ပွဲတွေကြောင့်တရုတ်နိုင်ငံသားတွေထိခိုက်သေးဆုံးတာတွေရှိလာတဲ့အတွက်နေဆက်လုံခြုံရေးကိစ္စတွေကိုတရုတ်အစိုးရနဲ့တန်ခင်းတမန်ခင်းပြောဆိုဆက်ဆံမှုတွေအထူးအလေးထားဆွေးနွေးပြောဆိုကြဖို့လိုအပ်မယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကဆိုပါတယ်စစ်ကောင်စီတပ်ဟာတရုတ်မြန်မာနယ်စပ်မှာရှိတဲ့ KIO KIA ဌာနချုပ်ကိုနှွေမာလဆန်ပိုင်းကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်အဲ့ဒီပစ်ခတ်မှုတွေကြောင့်တရုတ်နိုင်ငံဘက်ကလက်နက်ကြီးကြီးကြားရပောက်ကွဲခဲ့ပြီးတရုတ်နိုင်ငံသားတဦးသေဆုံးခဲ့တယ်လို့နှစ်ဦးအပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရိုက်စာဒေတာခင်တွေကပြောပါတယ်ဆီယနာသိမ်းပြီးနောက်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်မှာရှိတဲ့တရုတ်မြန်မာနယ်စပ်တကြောမှာတိုင်းဒေသလက်နက်ကင်အဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဂျိုကြားဂျိုကြားဖြစ်ပွားလာခဲ့ပါတယ်အဲ့ဒီလိုဖြစ်ပွားလာရကနေပြီးခဲ့တဲ့အောက်တိုဘာလ29ရက်နေ့ကညီနောင်မမိတ်သုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မမိတ်တပ်မတော် MNDAA တရားမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA တို့ကတစ်တုံညာနှစ်ခုစစ်စေးရေးကိုစတင်လိုက်တယ်လို့ကြေညာလိုက်တာနဲ့တပြိုင်နက်တည်းတရုတ်မြန်မာနယ်စပ်တကြောမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့တာဟာဒီနေ့အချိန်ထိဖြစ်ပါတယ်တိုက်ပွဲတွေဖြစ်ပွားလာရခြင်းအဓိကအကြောင်းရင်းမှာစစ်တပ်ကနိုင်ငံရေးကမထွက်တဲ့အပြင်တိုင်းသားတွေလိုလားတဲ့ကိုပိုင်ပြည်နယ်ခွင့်ကိုကျမကိုဖန်တီးခွင့်ရှိတဲ့ Federal Democracy ပြည်ထောင်စုတိဆောက်ရေးကိုလက်မခံဘဲညှင်းပယ်ခဲ့တဲ့အတွက်အခုလိုတိုက်ပွဲတွေဖြစ်ပွားရတာဖြစ်တယ်လို့ NUG ယာယီသမ္မတကဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။